နဲ့စပူတိုင်းလို့ပုံခိုင်းတွေးကြော်သည်တို့တိုင်းပြည်ကျွန်းကပောက်ဘဝနဲ့အလုံးအောက်ကြတဲ့ဘဝဆိုကဲတင်ပြီစင်ရင်ခွာတစ်ချက်ပေါင်းရင်နေချဲတွေမိတောက်စီရနီအာနာရှင်စရိုက်ဆိုဖက်စစ်အမိုက်မျိုးရိုက်ချိုးတော်မည်ပြုသမျှမခံတော့ဘူးအော်သူ့ဘဝမှာမလျှော်သည်အထွတ်မြတ်ဘဝကြီးလွတ်လိုက်ရမည်အသက်ကိုပေးလို့ဝိသစ္စာဆိုပြီးဆွဲမှန်ကိုကြည့်ရာတွေတွေးသူပေးဆက်တော့ဤတို့မြမတီတိုင်းရင်သာစုအောင်အားနဲ့ဤဆွဲမှန်ကိုကြည့်လွတ်လပ်ဖို့သူအငြဲတွေးတော့တို့မြမတီသူရဲ့ကောင်းစိတ်ကိုသူနှိမ့်ခဲ့ဒီရွာဒီပါစီသမိုင်းရဲ့ဆန်းလာရိုင်းတော့ပန်းလာဝါဒအစွဲတွေကြောင့်ခေါင်းဆောင်နေမကွဲကြပါနဲ့သူအမြင်မာသည်သူအသေးမှမြမကြီးလူတို့တဲ့အပြေရှာသည်ကြည်သူမဲနဲ့အောင်နိုင်ပါပြီကြည်ပြူစဲမို့မမေ့နိုင်ပါတော့ဒီအပြေသူရှာတွေ့တော့ထောင်းအောင်လန်းချီတပြေညိုရွှေဘူးပန်းကလမ်းငိမ့်တန်လွတ်လပ်ပန်းတို့စင်မြန်မှုလက်တကန်ဆွလန်းအောင်ဆန်းအာဇာနီ